ောက်တွဲပြီးတော့တချင်းတစ်ပုဒ်ကိုပက်လေရှင်ပြိုင်ရမှာဖြစ်ပါတယ်ဒါကြီးကမသိဘူးမိုးတန်ပြီးတော့အေးဟုတ်တယ်ဝေလူကြော်လားမသိဘူးနောက်တစ်စင်ကိုတက်လန်းသွားတဲ့သူကတော့နန်းနန်းသိဖြစ်ပါလေချွလို့ရပါပြီခင်ဗျာဟေး